မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းအကြောင်းကတော့မော်ဘီနဲ့ဒုံဒေးမြို့နယ်တို့ရှိစစ်တပ်စစ်ဆေးဂိတ်တို့မှာဗုံးများပောက်ကွဲတဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းမော်ဘီမြို့နယ်နဲ့ဒုံဒေးမြို့နယ်တို့ရှိစစ်တပ်စစ်ဆေးဂိတ်များမှာဂျမန်နေဗုံးပောက်ကွဲမှုများဖြစ်ပွားခဲ့ကြောင်းဒေသခံပြည်သူများနဲ့ရန်ကုန်မြို့ပြပျောက်ကြားတပ်ဖွဲ့ကပြောကြားပါရယ်အေဗီလာ၄ရက်နေ့ည၈နာရီမိနစ်30အချိန်မော်ဘီမြို့နယ်အမှတ်လေးလမ်းမကြီးစစ်တပ်စစ်ဆေးဂိတ်အနီးမှာဘုံးပောက်ကွဲမှုဖြစ်ပွားခဲ့ကြောင်းဘုံးပောက်ကွဲပြီးနောက်စစ်ကောင်စီတပ်များကပိတ်ဆို့စစ်ဆေးမှုများကိုလုံဆောင်ခဲ့ကြောင်းဒေသခံပြည်သူများကပြောဆိုကြပါတယ်။မနေ့ည၈နာရီခွဲလောက်မှာမော်ဘီအမှတ်လေးလမ်းမကြီးစစ်ကွေးဂိတ်အနီးဘုံးပောက်ပါတယ်။အတန်ကအရန်ကျဲတော့မော်ဘီမြို့နယ်နေရာတော်တော်များများကကြားလိုက်ရတယ်။အဲဒီနောက်တော့စစ်တပ်နဲ့ရဲတွေကရင်းတွေကိုပိတ်ဆို့စစ်တဲ့ကားပေါ်ပါသူအလုံးအောက်ကိုဆင်းပေးရတဲ့ကားနောက်ဖုံးတွေဖြန့်ပေးရတယ်ဟုတက္ကစီအငါးရင်မောင်းတဦးကဆိုပါတယ်။အလားတူအေဗီလာ၄ရက်နေ့ညနေ6နာရီဝန်းကျင်အချိန်ရန်ကုန်တိုင်းတွန်တေးမြို့နယ်ဂျောင်းဝိုင်းလေးရပ်ကွက်ရှိစစ်တပ်ဂိတ်နဲ့ဖြူစော်တီဂိတ်ကိုဒက်ရှဲတို့အဖွဲ့မှဘုံးခွဲတိုက်ခိုက်ခဲ့ကြောင်းအဆိုပါအဖွဲ့မှရဲဘော်ပန်တာကပြောကြားပါတယ်။မနေ့ကဘုံခွဲမှုမှာတလုံးကွဲပြီးတလုံးမအောင်မြင်မှုရဲဘော်တွေတော့ဘေးကင်းပြီးပြန်လည်ဆုတ်ခွာခဲ့ရတယ်ပြူတင်နှန်းတွေကကြီးမြင့်တိုင်းတစ်ဖက်ကမ်းရဲ့တွန်ဒေးစိတ်ကြီးခနောင်တို့မှပေးနေတာမို့ဖောက်ခွဲတိုက်ခိုက်ခဲ့တာပါဟုရဲဘော်ပန်တာကပြောကြားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြောက်ရီမြို့နယ်မှာနေရောညပါပောက်ကွဲမှုများနဲ့လက်နက်ကြီးပစ်ခတ်မှုများဇက်တိုက်ဖြစ်ပေါ်စေကောင်စီကလေကြောင်းတိုက်ခိုက်မှုများမရှမနာလှုပ်ဆောင်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်မြောက်ရီမြို့နယ်မှာရမန်နေ့ညပိုင်းမှာယခုမနေ့အစောပိုင်းထိပောက်ကွဲမှုများလက်နက်ကြီးပစ်ခတ်တပ်များဇက်တိုက်ကြားနေရပြီးစစ်ကောင်စီတပ်မှလေကြောင်းတိုက်ခိုက်မှုများကိုလည်းမယံမနာလှုံ့ဆော်နေကြောင်းစစ်ရေးတရင်ရင်မြင့်နဲ့ဒေသခံပြည်သူများကပြောဆိုကြပါရယ်ဇမန်နေ့အေဘီလာ၄ရက်နေ့ည10နာရီ48မိနစ်အချိန်မှလည်းည10နာရီမိနစ်50အချိန်မှ၎င်းည10နာရီ52မိနစ်အချိန်မှ၎င်းပောက်ကွဲမှုများစုစုပေါင်း၄ချိန်တိတိဖြစ်ပေါ်ခဲ့ကြောင်းမြောက်ရီမြို့နယ်ရှိခမာယ295တရင်ရဲစခန်းနှင့်ထွေရုံရုံတို့ကိုဒရုန်းဖြင့်တိုက်ခိုက်မှုဟုယူဆနိုင်ကြောင်းမြောက်ရီမြို့မှပြည်သူတို့ကပြောဆိုပါရယ်တမျိုးလုံးမြေကြီးတုံပြီးပောက်ကွဲမှုတွေညကဖြစ်တဲ့စုစုပေါင်းလေးလုံးကွဲတဲ့နေရာတွေကတော့မတူပါဘူးပထမဆုံးကွဲတဲ့အလုံးကမြောက်ရီမြို့ရဲ့ဖြစ်ဖို့များတယ်ပထမဆုံးကွဲတဲ့အလုံးကရဲစခန်းလို့ထင်ပါတယ်အရင်ဆုံးထွေအုပ်ရုံးနဲ့ရဲစခန်းကိုတိုက်ခိုက်တဲ့သဘောမျိုးပါဒရော့ဘုံးလို့ယူဆရပေမဲ့ညဘက်အပြင်းမထွက်ရတော့အတိအကျမသိရဘူး295တက်ထဲလဲဘုံးကျဲသွားတယ်ထင်တယ်ဟုမြောက်ရီမျိုးမှပြည်သူတဦးကပြောပြပါတယ်ထို့အပြင်မြောက်ရီမျိုးအခြေဆိုင်295တက်ရင်ကလည်းဇမန်နေ့ညပိုင်းမှာလက်နက်ကြီးများဖြင့်ပစ်ခတ်မှုများလှုပ်ဆောင်ခဲ့တဲ့အပြင်စစ်ကောင်စီရဲ့တိုက်လေယာဉ်များကလည်းလေကြောင်းတိုက်ခိုက်မှုများကိုဇမန်နေ့ညပိုင်းမှာယနေ့မနေ့အစောပိုင်းထိလှုပ်ဆောင်ခဲ့ကြောင်းသိရှိရပါတယ်မင်းညာက295တက်ကနေလက်နက်ကြီးတွေ10မိနစ်ကို2လုံး3လုံးလောက်ထူတာရွှေမြဆန်နေကွက်တစ်တိုးချဲ့ရက်ကွက်တုံးတရာစိမ့်လက်မြိုင်ကားကွင်းတစ်အနောက်ဖက်တွေကိုပြစ်တာပါဇက်တိုက်လက်နက်ကြီးထူတာမင်းညာ17နာရီ10မိနစ်လောက်မှမှ295တက်ကအပြည့်ရက်သွားတယ်295တက်တဲ့ကိုဒရုန်းပုံကြတယ်လို့ပြောတယ်ဟုမြောက်ရီအခြေဆိုင်စီရေးသတင်းရှင်းမြစ်ကပြောပါတယ်အလားတူယမန်နေ့ညပိုင်းမှာယနေ့မနက်ပိုင်းထိစစ်ကောင်စီရဲ့တိုက်လေယာဉ်များကမြောက်ရီမြို့နယ်အတွင်းပစ်ခတ်ဗုံးကျဲမှုများလှုပ်ဆောင်သဖြင့်ပောက်ကွဲတံများကိုထိုင်းမြန်မာနယ်စပ်ထိုင်းဘက်ခြမ်းကမဲဆောင်မြို့ဘက်မှပင်ကြားရကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြေမြုံပိုင်းနယ်ပောက်ကွဲစေတဲ့လက်နက်ပစ္စည်းများကြောင့်အရသာထိခိုက်သိမ်းဆုံးမှု30နီးပါးဒေါ်လာကျောင်းယူနီဆက်ထုတ်ပြန်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံတော်2023ခုနှစ်တနှစ်တာအတွင်းမြေမြုံပိုင်းနယ်ပောက်ကွဲစေတတ်တဲ့စစ်ကြံလက်နက်ပစ္စည်းများကြောင့်အရသာထိခိုက်မှု30နီးပါးဒေါ်လာတယ်လို့ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF က AB 3ရက်မှထုတ်ပြန်ထားပါတယ်။အရသာထိခိုက်သေးဆုံးမှုအရေအတွက်ဟာ2022ခုနှစ်390ဦးရှိခဲ့ရာ2023ခုနှစ်အတွင်း1052ဦးရှိခဲ့တာကြောင့်အရေအတွက်30နီးပါးဒေါ်လာတာဖြစ်ပြီး2023ခုနှစ်အတွင်းမြေမြုံပိုင်းနယ်ပောက်ကွဲစေတတ်တဲ့စစ်ကြံလက်နက်ပစ္စည်းများကြောင့်သေဆုံးသူ188ဦးနဲ့ထိခိုက်ဒဏ်ရာရသူ864ဦးရှိခဲ့တယ်လို့သေဆုံးသူများတွေကကလေးအရေအတွက်ဟာ59ဦးထိရှိတယ်လို့သိရပါဗျ။ဒါပြင်ဒဏ်ရာရသူကလေးအရေအတွက်ကလည်း169ဦးရှိပြီးနိုင်ငံတော်မြေမြုံပိုင်းနဲ့စစ်ကြံလက်နက်ပစ္စည်းပေါက်ကွဲမှုများကြောင့်ထိခိုက်ခံစားရသူအရေအတွက်ရဲ့27ရာခိုင်နှုန်းကကလေးတွေဖြစ်တယ်လို့ UNICEF ကဆိုပါတယ်။စကိုင်းတိုင်းမှာထိခိုက်သေးဆုံးသူအရေအတွက်အများဆုံးဖြစ်ပြီးထိခိုက်သေးဆုံးသူစုစုပေါင်းအရေအတွက်ရဲ့35ရာခိုင်နှုန်းရှိကရှမ်းပြည်နယ်ပဲခူးတိုင်းအေရဝတီချင်းကချင်းကယားကရင်မကွေးမန္တလေးမွန်တနင်္သာရီနဲ့ရန်ကုန်စတဲ့ဒေသများမှာလည်းထိခိုက်သေးဆုံးမှုများရှိခဲ့တယ်လို့ဒါဟာနိုင်ငံတော်လက်နက်ကိုင်ပြည်ပခါတွေပြင်းပြင်းထန်ထန်ဖြစ်လာပြီးနောက်အရက်သားတွေထိခိုက်ခံစားနေရတာလို့ UNICEF ကဆိုကြောင်းသိရှိရပါတယ်
ဆလတ်တင်ဆက်ပေးမယ့်တရင်ကြောင်းကတော့ဆလတ်နဲ့ပစ္စည်းဆက်ယုံကိုမိပေးနေတဲ့တအားပေးဆက်ယုံနဲ့ကင်းပုံးနေတိုက်ခိုက်ခံရတဲ့တရင်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းပေါင်မြို့နယ်ကပ္ပဆာ 3kg 1.8kg နဲ့လို့အိမ်ဟန်ထွက်ကြီး6လုံး 1.8kg နဲ့စက်လေးလုံးကျဲချပြီးရော့ကက်ကြီးဘူး 15ဘူးနဲ့ပြစ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။တိုက်ခိုက်ခံရပြီးနောက်ကင်းဘုံဝက်နေတဲ့စစ်ကောင်စီတပ်သားတွေကလက်နက်ကြီးနဲ့ပြစ်ခတ်တာကြောင့်ချောင်းကူးရွာဝင်းကျင်ကအမျိုးသမီးတအူးသေဆုံးပြီးကလေးငယ်နှစ်ဦးထိခိုက်ဒဏ်ရာရကနွားနှစ်ကောင်သေခဲ့တယ်လို့သိရပါတယ်။ ဆလတ်တင်ဆက်ပေးမယ့်သတင်းကြောင်းကတော့မိုင်းရှာပြီးပြန်လာတဲ့စစ်သားတွေမိုင်းဆွဲခံရလို့နှစ်ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရခရိုင်ချောင်းဦးမြို့နယ်မြပလဲစစ်တပ်ကနေကင်းပတ်ရဲနဲ့မိုင်းရှာထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအေဘီလာ၄ရက်မှာမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ မုံရချောင်းဦးလမ်းမပေါ်ရှိမုံရီတိုကိတ်အနီးလမ်းဘေးဝဲရမှာမိုင်းရှာပြီးပြန်လာတဲ့စစ်သားတွေကိုဒီမနက်12:00ခန့်မှာငါးလုံးတွဲပရိသတ်မိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ရာစစ်သား2ဦးသေဆုံးခဲ့တယ်လို့ဆိုပါတယ်။ပရိသတ်မိုင်းနဲ့တိုက်ခိုက်ခဲ့တာပါမိုင်းထိတဲ့နေရာမှာနှစ်ယောက်သေတယ်ပြင်းထန်ဒဏ်ရာရစစ်သားတွေလည်းများတယ်အခြေအတွက်ကတော့အတိအကျမသိရသေးပါဘူးဟု Special Force 11 PD ရဲ့တာဝန်ခံပီကေကပြောပါတယ်။ မိုင်းဆွဲခံရပြီးနောက်စစ်ကောင်စီဘက်ကလက်နက်ငယ်တွေနဲ့9မိနစ်ခန့်လမ်းဘေးဝဲရာတွေကိုပစ်ခတ်ခဲ့ပြီးတေဆုံးဒဏ်ရာရတဲ့စစ်သားတွေကို6ဦးဘက်ကိုတည့်သွားတယ်လို့သူကဆက်ပြောပါတယ်။မုံရချောင်းဦးလမ်းမပေါ်မှာရှိတဲ့မုံရီတိုကိတ်အနီးကလမ်းဘေးဝဲရာမှာပြန်လာတဲ့မိုင်းဆွဲပြီးပြန်လာတဲ့မိုင်းရှာပြီးပြန်လာတဲ့စစ်သားတွေကိုမနက်7:00ခန့်မှာဗရိသာမိုင်းနဲ့ဖောက်ခွဲတိုက်ခို
wang dai kai kai ra lu so chang ti ya ba de dai pwe ri go sa ni de cha pho saung ya ma lo at de lat net khayan ri go a chei mi phit tin nai bo a twe ji du lu lu a ni ne le tat nai da law kun ni thauk pat pe cha bo ne tat pwe ta win kan ni ye pyo so che a ya ti shi ya ba de ပြီးခဲ့တဲ့မလ23ရက်ကလည်းမုံရွာချောင်းဦးလမ်းပိုင်းမှာမိုင်းရှင်းလင်းရေးအတွက်ထွက်လာတဲ့စစ်ကောင်စီဘူရိုစာကားတစ်စီးကိုညနေပိုင်းမှာပရိသာမိုင်း၅လုံးတပွိုက်၃လုံးတပွိုက်နဲ့မိုင်းဆွဲတိုက်ခိုက်ခဲ့ရမှာထိခိုက်ဒဏ်ရာရရှိခဲ့သေးကြောင်းလည်းအဖွဲ့ရဲ့ထုတ်ပြန်ချက်အရသိ